Sampa'u. Purified drinking water. The Guide Tales ဘွဲကစီစဉ်တဲ့ Telly မြန်မာ Lost Story ပြပွဲကိုဒီဇင်ဘာ10ရက်နေ့ကမြန်မာဒေသမှာပြသနေပါဗျာ။ပြည်ရင်းပြည်ပလူတွေအတွက်ရည်ရွယ်တဲ့ဒီပြပွဲကမြန်မာနိုင်ငံဒေသနှံကတိုင်းသားလူမျိုးတွေရဲ့လူနေမှုဘဝအကြောင်းတွေကိုသိဖို့အတွက်ပြုလုပ်တာဖြစ်ပါတယ်။ပျောက်ဆုံးနေတဲ့မြန်မာပုံမြင်တွေကိုသိသိချင်းတဲ့ဒီပွဲမှာတိုင်းသားတွေရဲ့ဘဝအခြေအနေတွေကိုဓာတ်ပုံတွေမှတ်တမ်းဗီဒီယိုတွေနဲ့ရိုက်ကူးပြသထားတာဖြစ်ပြီးဓာတ်ပုံတွေကိုပို့ပြီးရသမြအောင်ခန်းစားနိုင်ဖို့အသံဖိုင်နေနဲ့စီစဉ်ထားပါတယ်။မြန်မာနိုင်ငံအနှံ့တွားရောက်ခဲ့တဲ့နေရာတွေကလူတွေရဲ့ဘဝတွေကိုမိမောင်းထိုးပြသကျင်တာကြောင့်ခက်ခဲတဲ့လမ်းကြီးတွေကိုကြော့ဖြန့်ရင်းနဲ့ဒီပွဲကိုစီစဉ်ခဲ့တာလို့ဆိုပါတယ်။ပြပွဲကတော့အမှန်တမ်းပြောလို့ရှိရင်မတို့ဒီလေတကွန်ပုံမြင်များကိုစပြီးတော့ကြိုးပမ်းခဲ့တာမေလလောက်ခရီးရပေါ့နော်။ဆိုတော့ဒီ9လ8လလောက်အတွင်းမှာခီးသွားခဲ့ရတဲ့အရာတွေရခဲ့တဲ့ဒီတာမန်မြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့တာမန်ပြည်သူလူထုတွေရဲ့အမှတ်အညာတွေပုံမြင်နေပေါ့နော်။အဲ့ဒါတွေကိုဟိုပြချင်တဲ့အတွက်ကြောင့်မလို့မိမောင်းထိုးပြီးပြချင်တဲ့အတွက်ကြောင့်မလို့ဒီပြပွဲလေးကိုလုပ်ဖြစ်တာပါ။ပဒါစကားအကြောင်းအရာတွေတက်တန်းကြာမြင့်တဲ့အစာအုပ်တည်ဆောက်ပုံတွေအနုပညာစမ်းသပ်မှုပိုင်းတွေစတဲ့ခေါင်းစဉ်တွေကိုခွဲခြားပြသထားပြီးဖက်စစ်နဲ့ကိုလိုနီခေတ်နှစ်ခေတ်ကိုမှီတဲ့အသက်90ကျော်ဒေါ်နန်စီခိုင်ပင်လုံညီလာခံကသတင်းတော်ဦးစန်းအောင်ဗကြီးဆရာဦးအောင်စိုးမင်းတို့ရဲ့အကြောင်းတွေကိုဓာတ်ပုံတွေအတန်ဖိုင်နေနဲ့ချပြထားတာဖြစ်ပါတယ်။လေတကွန်ပုံမြင်များဖွဲလို့ခေါ်တဲ့တခိုက်စတေးလ်ကိုမေလကလေးကစတင်ခဲ့ပြီးမဲ့ကွယ်ပြောင်းနေတဲ့အကြောင်းအရာတွေကိုတွန်းဆွဖို့အတွက်သူတို့တငယ်ချင်းနှစ်ယောက်ကြိုးစားခဲ့ကြတာဖြစ်ပါတယ်။Hear feedback and we have a Facebook page, a Twitter page and Instagram. These are all our photos. လူတွေစီကစိတ်ဝင်စားမှုတွေနဲ့အတူပြန်လည်လေ့လာစေချင်ပါတယ်။ပြသထားတဲ့ဓာတ်ပုံ၊ဗီဒီယိုအတန်တွေအားလုံးကိုလူမျိုးကဖန်တီးထားတာကြောင့်အားပေးတာတွေကိုဝမ်းသာသလိုဝေဖန်ထောက်ပြမှုတွေကိုလည်းကြိုဆိုနေပါတယ်။